ဆိုတော့နောက်တစ်ခုကဟိုအခုအားနည်းနေတဲ့ခံစစ်ပိုင်းပါဗျာ Guardiola အထဲထဲလိုက်ရောအလုံးမဖြစ်နိုင်ဘူးအဲ့ဒါကိုကျွန်တော်စဉ်းစားတာပေါ့လေ data IQ ကိုအစွန်ပြန်ထုတ် Guardiola ဟာ RB Leipzig မှာ तू ဘယ်လောက် ठी ကောင်းခဲ့လဲသူ့ရဲ့အရေးသွေးဘယ်လောက်ရှိလဲဟို Guardiola ရဲ့အခန်းကြီးရဲ့ဒါ DS ကပေါ့လေ DS ကအခန်းကြီးရဲ့ Guardiola ရဲ့3ယောက်ထားကိုကခိုင်ဝေကောင်မထုတ်ချင်တာလဲပါမော်လေကျွန်တော်အမြင်ပေါ့လေဒါကိုကျွန်တော်စဉ်းစားကြည့်တာပေါ့လေသူ့ဆန်တဲ့ဘက်အားနဲ့နေတဲ့အနေထားနဲ့ဂိုးတွေပေးနေရတဲ့အများတဲ့အပေါ်ပေါ့လေ Manchester City ကဒီအဲ့ဒီ flying wing back တီကိုအခန်းခံလာကို Pep Guardiola ကမနစ်ထဲရလဲဆိုတော့ short ချလိုက်ပြီမနေ့မို့အရင်တစ်နှစ်တည်းရတယ်ဆိုတော့ချလိုက်တယ်ဆိုအဲ့ဒီအပိုင်းကိုထပ်ဆိုင် Manchester City ကအရင်တော့လို့4 1 2 3 system ကိုသူတို့ဒီအဲ့4 1 2 3 system မှာကျွန်တော်တို့အရင်တော့ Manchester City ကစားကိုပြန်စမ်းသပ်ကြည့်ရှင်းတယ်4 1 2 3 Kyle Walker Johnstone Dias Cancelo အဲ့မှာဒီ Cancelo နဲ့ Walker နဲ့က overlapping လိုက်တယ်သူတို့တက်သွားပြီဆိုရင် Rodri က Johnstone နဲ့ Dias တို့ကြားထဲကိုဆင်းလိုက်တယ် 3 back 3 back အနေနဲ့သူတို့ပြန်ပြီးတော့ counter ဖောင်းတယ် Walker Cancelo ရှင်းမှာ De Bruyne တို့ Foden တို့ Sterling တို့ Grealish တို့ Aguero Jesus စသဖြင့်ရှင်းမှာတွဲသွားကြတယ်နောက်အဲ့ပုံစံကနေပြီးတော့အဲ့မှာ inverted fit ဒီ fullback ဆိုတဲ့ဒီ block ခုံလေးကစားဟန်တစ်ခု ideology တစ်ခုဆက်ပေါ်လာတယ်အဲ့ပေါ်လာတဲ့အချိန်မှာ Walker တို့ Cancelo တို့က overlapping runs တွေကိုမလိုက်တော့ Walker Cancelo ဟာ Manchester City ရဲ့ center back က2ယောက်ပဲကြံမယ်အဲ Stone နဲ့ Dias ပေါ့သူတို့2ယောက်ရဲ့အရှိကို Walker နဲ့ Cancelo ကဝင်လိုက်တယ်။ခါစစ်မှာဒီ square box ကိုဖြစ်သွားတယ်။ပြီးတော့ Rodri ကနေစပြီးကျန်တဲ့သူတွေကအပေါ်ကိုတက်တယ်။ Rodri ကအဲ့ကျန်ခဲ့တဲ့ square box 4ယောက်နဲ့အဲ့စစ်ကစားသမား5ယောက်ကြားထဲမှာတင်းထုတ်ပြီးတယ်ဆိုတဲ့ပုံစံ။ဒါကအဲ့ဒီပုံစံကနေပြီးတော့မနစ်ကကျတော့ Manchester City က with border နဲ့ပြန်ပြီးတော့ကစားလာတယ်။3 2 5 3 2 5မှာဒီတောင်းပန်းနှစ်ဖက်စလုံးကနေပြီးတော့အရင်တော့ Walker နဲ့ Cancelo နဲ့ကဒီ box square box နဲ့ center back နှစ်ဦးရှိကိုလာတယ်ဆိုတော့ပုံစံကနေအဲ့လိုမဟုတ်တော့ Walker ကဒီ center back ဒီ stopper အနေနဲ့3 back line ကိုရောက်သွားတယ်ကိုယ်လည်းသူတက်မလာတော့ဘူး Walker Stone Dias Rodri C ကို Cancelo တက်လာတယ်နော် Cancelo တက်လာပြီးတော့3 2 base ကိုသွားပြီးတော့သူတို့နှစ်ယောက်ရဲ့ရှေ့မှာ Kevin De Bruyne နဲ့ Gundogan ရဲ့အခန်းကဏ္ဍပြန်ပြီးအရေးပါလာတဲ့အခြေအနေပေါ့ Kevin De Bruyne Gundogan ရှေ့မှာတော့တိုက်စစ်စားမှာ၃ယောက်အဲ့ဒီအချိန်မှာကျတော့ invert full back အနေနဲ့ Cancelo ကကစားကွက်တိဆောက်မှုနဲ့ဒီ second goal ဘောတွေပြန်ကောက်တယ်အဲပြီးတော့ De Bruyne C ကိုဘောလုံးပေးမယ် Gundogan C ကိုဘောလုံးပေးမယ်ပွဲတစ်ခုလုံးကို Rodri ကထင်းချုပ်မယ်ဆိုတော့အခန်းကဏ္ဍဖြစ်လာတယ်အဲ့အဲ့ဒီအနေအထားကနေပြီးတော့မှနောက်ထပ်တစ်ခါမနေ့က West Border တွေနဲ့ဒီ Cole Palmer တကူဒီရသည့်အဆမဆို Cole Palmer Manchester City ရဲ့ရသည့်ဂျိုးမှာ West Border ကစားတယ်ဒီဘက်မှာ Grealish ကစားတယ်မနေ့ကလည်းအဲ့လိုပဲဒီ Bernardo Silva က West Border ကစားတယ် Bernardo Silva နဲ့ Grealish ဟာ playmaker တွေကိုင်းလည်းမှာ playmaker မလုပ်တော့ဘူးသူတို့ကဒီတောင်ပံတွေကနေပြီးတော့အတွင်းကိုမျက်နှာတည့်ပြီးတော့သူတို့တွေကဘောလုံးကိုဆက်ချက်ကင်ပြီးတော့ De Bruyne နဲ့ Kevin ဒီ Gundogan နဲ့ပြေးသွားမဲ့လမ်းကြောင်းနဲ့အတူဒီ Alan Holland ကိုသူတို့ချိတ်ဆက်ပြီးတော့ကစားတယ်အဲ့ဒီအပိုင်းမှာလည်း De Bruyne စီကဖန်တီးမှုကိုပိုးရရတယ် Gundogan ရဲ့အမြင့်မားဆုံးဘောသွင်းဆောင်ရည်ကိုရတယ် Alan Holland ရဲ့အမြင့်မားဆုံးဘောသွင်းဆောင်ရည်ကိုရတယ်ဒီနှစ်ကြတော့အဲ့ဒီ Wood Cora ကိုပြန်ပြီးတော့မေးမိန်ပြလိုက်ပြီးတော့ Grealish ကိုလည်းတိတ်မသုံးတော့ဘူးမာရက်စ်ကထွက်သွားတယ်အဲအဲ့မာရက်စ်ထွက်သွားတဲ့နေရာမှာဒီဘန်နာဒိုဆီဗာကိုလည်းတိတ်မသုံးတော့အဒီနှစ်ကဒီမန်ချက်စတာစီးတီးရဲ့ပုံစံကကျတော့ဒီ Grealish Foden ပြန်ဖြစ်သွားပြီးတော့အေတခါလေကျ Grealish နဲ့ဟိုပါပေါ့အဲဗာလဲ Everest နဲ့နော်အပြီး Alan Haaland ကိုထားတယ်အဲ့အချိန်မှာ Gundogan လည်းမရှိတော့အဲ့နေရာအတွက်ကိုဘန်နာဒိုဆီဗာဝင်တယ်တခါလေ Foden ကအတွင်းကိုဝင်တယ် Everest ကအဆုံးထွက်တယ်တခါလေ Everest ကအတွင်းကို Foden ကအဆုံးထွက်တယ်သူမျိုးစုံလုပ်ကြည့်တယ်အဲ့မဲ့တေးကြတာကတော့ဒီ Wood Holder အနေနဲ့မသုံးတော့ဘူး Grealish ကိုလည်းသူခောက်ပလိုက်တယ်ပို့ပြီးတော့ more direct ဖြစ်တဲ့ဒီ Doku ကိုသုံးတယ်အဲ့မှာ Manchester City ဟာဟိုအရင်တော့ရုံးမပြတ်ဘူး Doku ကလည်းသူ့အနေနဲ့သူခံစစ်အပိုင်းကိုလိုက်တဲ့အပိုင်းနေပြီးတော့ intelligent ဖြစ်တဲ့ gameplay မျိုးမရှိဘူးမဲ့တခုတော့ကျတော့ကောင်းတဲ့အခါကျတော့မသိသာဘူးအဲ့ဒီမှာ De Bruyne တန်ရာရသွားတဲ့အချိန်မှာ Manchester City ကမနစ်ကအသင်းနဲ့ရှင်းလိုက် Gundogan မရှိဘူး Mahrez မရှိဘူး De Bruyne မရှိဘူးပြီးတော့ဆိုတော့တကယ်ဝါရင်ကစားသမား၃ဦးတိုက်စစ်အတွက်တိုက်စစ်အခင်းကျင်းမှာပဲစုပြုံပြီးတော့၃ယောက်စလုံးထွက်သွားတဲ့အနေထားဖြစ်တဲ့အချိန်မှာလူငယ်တွေကြီးပဲကျန်နေတယ် Grealish ကိုလည်းမသုံးဘူးဆိုတော့၄ယောက်ဖြစ်သွားတာအသူတွေကိုသုံးလဲဆိုရင် Doku ရယ် Everest ရယ် Foden ရယ်ပြီးတော့Alan Haaland ရယ်အဲ့ဒီ၄ယောက်မှာ Manchester City ရဲ့တိုက်စစ်ဟာအပြော့ဆုံးဖြစ်သွားတာအဲ့မှာကိုချမ်းပြောတဲ့မြင်ကွင်းနဲ့အဲ့မှာစာယူဝင်လာပြီ Alan Haaland ကပြည်လမ်းကြောင်းကိုလှလှပပ
ထွက်သွားပြီဂျိုကူကမပြေးဘဲနဲ့လိန်နေတယ်ဖိုရန်ကကျွတ်လဲကျွတ်တယ်ခင်းပေးလို့လည်းရတယ်လက်ကန်ကန်လည်းမကန်ဘူးဆိုပြန်ခောက်တယ်ဆိုတဲ့အနေအထားမျိုးတွေကျွန်တော်အမှစာပြီးဟန်ချက်မညီတဲ့အောင်မြင်လာတာဆိုတော့မန်ချက်စတာစီးတီးအခုချိန်မှာတကယ်အရင်လိုပြန်ပြီးတော့သွားဖို့အတွက်ဆိုနောက်ပိုင်းသူသွားကြတယ်ဆိုတော့လောလောဆယ်ဒီရိုင်းနာနဲ့ဒရီလစ်ကိုနေရာပေးဖို့လိုတယ်တိုကျိုကိုခဏဖယ်ထားဖို့တိုကျိုအေးအဲ့လိုနဲ့အချိန်ရလာပြီစေစီးတီးရဲ့ play ကကြိုက်တဲ့ကစားကတိုကျိုပဲဝင်လာလားဒီအရန်လူငယ်အသင်းကဒီဟိုအော့စကာဘော့ပလီလိုပဲကစားကစားမန်ချက်စတာစီးတီးကပြန်ပြီးတော့သူ့ပုံမှန်တန်းချောင်းပေါ်ပြန်ရောက်သွားမှာ